မင်းဆွေများမင်္ဂလာပါ Master Professor Page ရဲ့ Founder ကိုနိုင်ဦးပါဒီနေ့ခြေနေမှာလူတွေအငင်းပွားနေကြတဲ့ကိစ္စလေးတစ်ခုကိုဖြည့်ရှင်းပေးမှာပါ Cardio လေ့ကျင့်ခန်းတွေကိုအလေးနဲ့လေ့ကျင့်ခန်းမလုပ်ခင်မှာစော့တာကောင်းလားအလေးနဲ့လေ့ကျင့်ခန်းတွေပြုလုပ်ပြီးမှစော့တာကောင်းလားဆိုတော့ဘယ်ဟာပိုကောင်းသလဲဆိုတော့မိကုံးကိုဖြည့်ပေးရမှာပါအဲ့တော့အဲ့ဒါလေးမဖြည့်ခင်မှာ Cardio ဆိုတာပါလေနှလုံးအဆုတ်ချမ်းမာတန်ဆွမ်းမှုအတွက်လေ့ကျင့်ရတယ်လေ့ကျင့်ခန်းတွေအဲ့ဒီလေ့ကျင့်ခန်းတွေမှာဘာတွေပါလဲဆိုရင်အလွယ်ဆုံးအရှင်းဆုံးပြောမယ်ဆိုရင်လမ်းလျှောက်မယ်ပြေးမယ်စပိန်နင်းမယ်ကျိုးခုံမယ်လက်ဝတ်ထိုးမယ်ကစ်ဘောက်စင်ကစားမယ်ရေကူးမယ်တင်းနစ်တောင်တက်လှေလောအဲ့ဒီလေ့ကျင့်ခန်းတွေဒီကာဒီယိုလေ့ကျင့်ခန်းတွေဖြစ်ပါတယ်အဲ့တော့ကာဒီယိုလေ့ကျင့်ခန်းတွေကိုဝိတ်ထရိနင်းရဲ့အရင်ဆော့တင်လားနောက်မှဆော့တင်လားဘယ်ဟာပိုကောင်းသလဲဆိုရင်အရင်လဲဆော့လို့ရတယ်နောက်မှလဲဆော့လို့ရတယ်ဘယ်ဟာပူကောင်းသလဲဆိုတာကကစားသမားရဲ့လူတယောက်ချင်းစီရဲ့ရည်မှန်းချက် goal ပေါ်ပဲမူတည်ပါတယ်အကယ်၍မိတ်ဆွေကအာကသာစွန့်ရီတိုးတက်အောင်လေ့ကျင့်နေချိန်မှာမိမိရဲ့တက်လုံတိုးတက်ဖို့အတွက်ကစားတယ်ဆိုရင်နှလုံးအဆုတ်ကျန်းမာတန်ဆွမ်းမှုအတွက်ဦးစားပေးတဲ့ goal အဲ့ဒီအထက်ပါ goal နှစ်ခုနဲ့ကစားမယ်ဆိုရင်မိတ်ဆွေအနေနဲ့ဂျင်ရောက်ချင်းမှာ energy ပြည့်နေတဲ့ချိန်မှာဒီ cardio လေ့ကျင့်ခန်းတွေကိုကစားသင့်ပါတယ်အဲ့လိုမဟုတ်ဘူးဒီချက်လေးကိုသိချနားထောင်ပေးပါမိတ်ဆွေကကျမ်းမာတန်ဆွမ်းမှုရဲ့ခန္ဓာကိုယ်အချိုးအစားပြောင်းလဲဖို့အစီချဖို့အတွက်ဆိုရင် weight training နေလေ့ကျင့်ခန်းလုပ်ပြီးမှ cardio လေ့ကျင့်ခန်းလုပ်ဖို့သင့်တော်ပါအဲ့တော့ကျွန်တော်တို့အခုကြုံနေရတဲ့ problem ကဘယ်အချိန်စောစောမှန်တယ်ဆိုတော့ညာလဲကိုယ့်ရဲ့ goal ကိုမရောက်အောင်ဟန်တားနေတဲ့အချက်တွေဖြစ်သွားတတ်ပါတယ်အဲ့တော့ဆိုပါစို့အစီချခြင်းပါတယ်ပြောပြီးတော့ weight training အရင်ဂျင်ရောက်ခြင်းမှာ cardio set ပုံဥမာပြေးဆက်ပုံမှာနိုင်ခွတ်တနိုင်လောက်လမ်းလျှောက်နေခြင်းကကိုသွားခြင်းတဲ့ goal ကိုရောက်ဖို့အဟံတာဖြစ်သွားစေပါတယ်အဲ့ဒီအချက်လေးမှားနေပါတယ်အဲ့တော့ weight ချခြင်းတဲ့သူတွေခန္ဓာကိုယ်အကျိုးအစားလှခြင်းတဲ့သူတွေအတွက် weight training ပြီးသွားမှ cardio လုပ်တာကိုကောင်းပါတယ်အားကစားစွမ်းရည်တိုးတက်ဖို့လို့နောက်ပြီးတော့တက်လုံတိုးတက်ဖို့နှလုံးအဆုတ်ကျန်းမာသန့်စွမ်းမှုဆိုရင်တော့ကျင်းရောက်ချင်းကနအူးမှာဒီကာဒီယိုထရိနင်းကိုလုပ်ပြီးတော့မှ strength training လုပ်တာကကောင်းပါတယ်အဲ့တော့ကျွန်တော်တို့ကနောက်ထပ်မေးခွန်းတစ်ခုတက်လာတယ်ဆရာတဲ့အဲ့ဒါဆိုရင်ဒီကာဒီယိုလေ့ကျင့်ခန်းတွေကဒုတင်နေခန္ဓာကိုယ်ကြီးထွားအောင်လုပ်နေတဲ့သူတွေကစားလို့ရပါသလားတဲ့ရပါတယ် weight training ဆော့ပြီးမှပဲဆော့ပါတို့တော့သူ့ရဲ့ intensity လို့ခေါ်တဲ့ပြင်အားကိုနှိမ့်ထားပါမယ် weight training ပြီးသွားရင်10မိနစ်15မိနစ်လောက်အထိlow intensity cardio ဥမာလမ်းလျှောက်တာမျိုးလုပ်လို့ရပါတယ်ပြီးရင် cool down လုပ်ပြီးတော့static stretching နဲ့အကျော short ပြီး weight training ကိုအဆုံးဒီ training session ကိုအဆုံးတက်လိုက်လို့ရပါပြီအဲ့တော့ cardio လေ့ကျင့်ခန်းဒီမြည်သူမဆိုဆော့လို့ရပါတယ်ဒါပေမဲ့ကစားတဲ့သူရဲ့ကျန်းမာရေးရဲ့သူ့ရဲ့ body goal အပေါ်မူတည်ပြီးတော့ဆော့မယ် variation တွေ exercise ရွေးချယ်မှုတွေ intensity တက်မှတ်မှုတွေပြောင်းလဲသွားပါလိမ့်မယ်အဲ့ဒီအရာကိုဘယ်မှာရနိုင်မလဲဆိုရင်တင့်ရဲ့ဂျင်မှာရှိတဲ့ personal trainer ရဲ့အကူအညီယူဖို့လိုပါတယ် personal trainer ဆိုတာ PT ဝယ်ခိုင်းတာမဟုတ်ဘူးเนาะကျွန်တော်မြန်မာနိုင်ငံမှာအရန်ကန်ကောင်းပါတယ်ဂျင်ဆိုးတဲ့သူတွေဂျင်မှာရှိတဲ့ဆရာတွေက PT မဝယ်လဲ free ပြပေးပါတယ်အဲ့တော့အဲ့ဒီဆရာတွေနီးပြတွေရဲ့အလန့်ညွန်ချက်ကိုရယူဖို့လိုအပ်ပါတယ်အဲ့ဒါပြီးသွားပြီဆိုရင်မိတ်ဆွေတို့နောက်ဘာတွေသိချင်သေးလဲသိချင်တာလေးတွေ we already ဖြစ်ရတဲ့ကိစ္စလေးတွေကိုဒီဗီဒီယိုမှာမှတ်သွားပေးပါကျွန်တော်အနေနဲ့အစင်လိုက်လေးအနှင်းသင့်တယ်လို့လေးကျွန်တော်ဗီဒီယိုတွေလုပ်ပြီးရှင်းပြပေးသွားပါမယ်။နောက်ဒီဗီဒီယိုကမိတ်ဆွေတို့အတွက်သိကျင်တဲ့အချက်လေးတစ်ခုသိရမယ်သိရတယ်ဆိုရင်တခြားမိတ်ဆွေတွေကိုလည်းမျှဝေပေးပါဦး။ဒီ page ကိုလည်း like လုပ်ထားပါ see first လုပ်ထားပါ။နောက်ဗီဒီယိုတွေမှာထပ်တွေ့ပါမယ်။ကျေးဇူးတင်ပါတယ်။